တရုတ်ရဲ့စီးပွားရေးကြက်တဲ့ကြောင့်ထိုင်ဝမ်ကိုကျူးကျော်ဖို့ဖြစ်လာမှာမဟုတ်ဘူးလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကခန့်မှန်းပြောပါတယ်။ပြီးခဲ့တဲ့လတွေအတွင်းတရုတ်ခေါင်းဆောင်ပိုင်းမှာရှိတဲ့အမြင့်ဆုံးအဆင့်နဲ့တွေ့ဆုံဆွေးနွေးမှုပြုလုပ်ခဲ့ပြီးတရုတ်နိုင်ငံရဲ့စီးပွားရေးအကျက်တဲတွေကြောင့်ထိုင်ဝမ်ကိုကျူးကျော်လာဖို့ဟာဖြစ်လာနိုင်စရာကြောင်းမရှိဘူးလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောပါတယ်။အိန္ဒိယနိုင်ငံနယူးဒေလီမှာကျင်းပတဲ့ G20 ထိပ်သီးဆွေးနွေးပွဲမှာတရုတ်ဝန်ကြီးချုပ်လီချင်းနဲ့တွေ့ဆုံခြင်းမှာဂျိုးဘိုင်ဒန်ကပြောခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကအင်ဒိုနီးရှားမှာပြုလုပ်တဲ့ G20 ထိပ်သီးဆွေးနွေးပွဲမှာဂျိုးဘိုင်ဒန်နဲ့ရှီကျင်းဖင်တွေ့ဆုံဆွေးနွေးပြီးနောက်ဆယ်လာနီပါအတွင်းအင်အားကြီးနှစ်နိုင်ငံကြားအမြင့်ဆုံးတွေ့ဆုံမှုဖြစ်ပါတယ်။အမေရိကန်ဆိုရတာဝန်ရှိသူတွေကသမ္မတရှီကျင်းဖင်ရဲ့ဆိုရအဖွဲ့တာဝန်ရှိသူတွေနဲ့တွေ့ဆုံနေဆဲဖြစ်ပါတယ်။ကျွန်တော်လည်းအိန္ဒိယနိုင်ငံမှာတရုတ်ဝန်ကြီးချုပ်နဲ့တွေ့ဆုံခဲ့ပါတယ်လို့ဂျိုးဘိုင်ဒန်ကသတင်းထုတ်တွေကိုပြောပါတယ်။အမေရိကန်ပိုင်နယ်တွင်ဖြတ်ကျော်ပြန်တန်းခဲ့တဲ့တန်တရားဖြစ်ဖွယ်ရာတရုတ်နိုင်ငံရဲ့တက်ရှိုးမိုးပြင်ပူပေါင်းနဲ့ပတ်သက်လို့နှစ်ဖက်အေးဆက်ခဲ့တဲ့ဆက်ဆံရေးကိုပြန်လည်ကောင်းမွန်ဖို့နှစ်နိုင်ငံလုံးကကြိုးပမ်းနေပါတယ်။အမေရိကန်ရဲ့စီးပွားရေးဟာကမ္ဘာပေါ်မှာအကောင်းမွန်ဆုံးဖြစ်တယ်လို့ဘီယန်နိုင်ငံမှာပြုလုပ်တဲ့သတင်းစာရှင်းပွဲမှာဂျိုးဘိုင်ဒန်ကအမောတင်ပါတယ်။ကမ္ဘာစီးပွားရေးကြာဆင်းမှုနဲ့တရုတ်ရဲ့မူဝါဒတွေကြောင့်တရုတ်နိုင်ငံရဲ့ခွင့်ပြုပြတ်ပတ်မှုကနှေးကွေးနေတယ်လို့သူကသတင်းထုတ်တွေကိုပြောပါတယ်။ဒါပြင်အင်ချန်မီနေပယ်ကပြဿနာတွေနဲ့အလုပ်လက်မဲ့နှုံထားမြင်မှမှုကြောင့်တရုတ်ဟာစီးပွားရေးအကျက်တဲစိုက်နေတယ်လို့သူကထောက်ပြပါတယ်။တရုတ်ကပိုင်ဆိုင်တယ်လို့ဆိုတဲ့ထိုင်ဝမ်ကျွန်းရေးပါဝင်နိုင်ငံတကာနေပယ်မှာဟွတ်တိုက်မှုတွေညှော်နေဖို့တရုတ်နိုင်ငံနဲ့ဆက်သွယ်ရေးလမ်းကြောင်းဖွင့်လှစ်ထားဖို့ဂျိုးဘိုင်ဒန်ကကြိုးပမ်းခဲ့ပါတယ်။ဂျိုးဘိုင်ဒန်ကအဲ့ဒီလိုမျိုးစီးပွားရေးအကျက်တဲကြောင့်တရုတ်အနေနဲ့ထိုင်ဝမ်ကိုကျူးကျော်ဖို့ဖြစ်လာနိုင်စရာအကြောင်းမရှိဘူးလို့ပြောဆိုနေတဲ့အချိန်မှာပဲတရုတ်ရဲ့လေရင်တွေသင်္ဘောကြီးလျှောင်လင်းပါဝင်စစ်သင်္ဘောစီးသုံးကြလားဟာထိုင်ဝမ်ကျွန်းသားကိုရောက်နေတယ်လို့သိရပါတယ်။ဒါကြောင့်ထိုင်ဝမ်ကလည်းဒီကိစ္စနဲ့ပတ်သက်ပြီးအမေရိကန်ကိုချက်ချင်းကြောင်းချထားတယ်လို့ဆိုပါတယ်။